ပြီးတော့ဘန်ကောက်ကနေပြီးတော့ဖရန်ချိုင်းယူထားပြီးတော့ဒီမှာလာပြီးတော့ဟိုဖွင့်ထားတယ်ပြတ်မော်နော်အာဒါလေးကကြတော့ဒီဟိုဘောနော်ဒီဒီမှာဒီလိုချယ်လီရှူးစ်တွေပဲတနည်းအားထဲမှာစုနေတဲ့ဟာလေးမရှိဘူးဘောနော်ဒါလူငယ်တွေအတွက်ကလည်းဟိုចောင်းသားလေးဒီဆက်ချောင်းနဲ့ဆက်ခွန်းနဲ့ကနေစပြီးတော့ဒီအသက် ကိုရဲ့သဘောအရမ်းကြရပါတော့ပြီးတော့ဈေးကွာလီတီအရမ်းကောင်းတော့ဈေးအရမ်းတက်တာပါဆိုတုံးလေး၅တောင်းနဲ့လေနော်ခဏလေးတွေဆိုတော့အဲ့လိုမျိုးတွေနဲ့ဟိုကြာကြီးစီးရတယ်ဆိုတော့ဗမာပြည်အတွက်အရမ်းကိုက်တဲ့ဖက်တတ်ဒီပါဈေးလီဗန်နီကိုကိုရဖိတ်ခေါ်ပါတယ်ဘယ်လိုဂျန်ရှင်စီးတီးမှာဆိုလို့ရှိရင်ဒက်လီကတက်တက်ချင်းပဲနှစ်လွှာမှာရှိရယ်ပေါ့နော်အခုလဲတိုင်းစီးတီးမှာဆိုလို့ရ
ဝယ်ကြပါတဘောကြမိန်ကလေးတဘောမကြမရှိသူ့ရဲ့တင်းစတေးတွေလေကိုရောမိန်ကလေးတွေအချစ်စရာကောင်းတဲ့ပစ္စည်းတွေဆိုတဘောကြကြတော့ဂျယ်လီဘန်နီရဲ့ပစ္စည်းတွေတော့မြန်အရင်အချစ်စရာကောင်းတော့လေတဘောကြကြပါပါကိုယ်စီမှာအဲ့ဒီအများကြီးရှိရဆိုလို့ရှင်လေဂျယ်လီဘန်နီရဲ့အပြောင်းလဲတစ်ခုအနေနဲ့ဒီကျူရီတင်းစတေးတွေကိုကိုင်လိုကောင်းတယ်ဒါမှမဟုတ်အဲ့လုံးတဲ့အကြိုက်ဆွဲကြမယ်မိန်ကလေး
ไอ้ยันขึ้นน่ะจ้ะพี่สอดูดิปวยเล่มาตะเป้บ่เนาะไผ่ไอ้ยันตบอจ้ะเอ้ว่าบ่ยอมแลชิชะเล่บ่เนาะปอบ่ปะปาอะไรโหมเมนเอ่อโหมเมนคลีแซนเนี่ยพี่รอพนักคลีอ่ะจ้ะแล้วปอบาเอ้พี่รอโมเรซีโหลแล้วอเซมเลยบ่เนาะอะกงโหลจินเนี่ยตะเต้กุ๊กๆเลยชิชะเล่ยันตบอจ้ะดิไซกวยมาดิเนาะไซกวยเนี่ยอ้ายพูดเล่นไหนมาดิโหลสิจ้ะ Jadi banyak aku sudah duduk yang sayang malu. Pertama saya yang sini di ruangan yang satu apa dia aku duduk yang sayang. Time sini mah pun nolai lah. Biar apa ya lah. Di sana nampak sesuatu tengah je. Saya sudah mama baru. Di mana tu? Pernah go ego cai dia. Jika tu pernah lo ego ali. Pernah tu ni lo tu jeli tali ya ini ni ulu kau ni. Rapun ada dia sahaja malu. Macam mana ada tamu ni? Itu yang ulu kau ni. Ini tu ni tu train ni ni lo pengen. ကျွန်နေနဲ့လည်းညီမနဲ့ရလည်းခင်နေတယ်ပြီးတော့ဒီကဖနက်ကလေးအိတ်ကလေးလည်းညီမစိုက်လဲစိုက်ညက်တတ်တယ်ဆိုတော့အဲသူကလည်းဒီဆိုင်ွယ်လေးဖွင့်တယ်တိုင်စစ်တီမှာတက်ရောက်ပြီးပါအောင်ဆိုလို့ဖိတ်ကြတဲ့အတွက်တက်ရောက်ဖြစ်ခဲ့တာပါအိတ်ကလေးလည်းတော်များစိုက်တယ်ဟိုဖန်စီပုံစံမျိုးဆိုပေမဲ့သူကသူ့ပေးအိဟိုပလတ်တီကောင်းနေပေါ့နော်ပလတ်တီလည်းကောင်းနေဒီဇိုင်းလေးကလည်းတကယ်
ดิอ่ะมันนั้นสุสุไลน์เนี่ยขึ้นเนี่ยเลยขึ้นเนี่ยสรว่าตัวเอซายเด็ดพ่นไว้สรวันเนี่ยวันตาเนี่ยล่ะจับผิดตาป่ะอันชิสิยาลีอกงล้อชิสิยาลีขึ้นนี่เฮาเจดิยาลีดิยาลีอะยังตะตอกตะตาผิดเด้พี่อะยังลุงเฮซันเนี่ยโหป้อๆๆๆเนาะหลุตั้วเมย์สรุษิยดิโลลีดิพี่รุษิยเอลุงขึ้นนี้ยาซาปิชดิไว้สรุษิยอะยังไม่ได้กูอ่ะซ้ํามายောက်ลาไปสรลงว่าโหเวเดเนี่ยญูซ่ามาป่าป่ะเนาะอ่าดิเซนลุละเมกะซ้ํามาได้ม